အရင်ဆုံး flat bench press ကိုအရင်စားကြည့်လိုက်အောင်ကျွန်တော်တို့ကမှားတတ်တယ်ကျွန်တော်တို့ကမှားတတ်တယ်မှားတကောင်ကိုဒီလိုတန်းနိုင်တာတကယ်တော့55ဒီဂရီထားလက်ကိုဖောက်ဖောက်နဲ့ဘူလန့်နဲ့ clip ကိုချုပ်အဲကြရင်ငန်းဖောက်ကိုပေါ်တာဒီလိုပက်လက်မျိုးဖောက်ကိုလည်းပေါ်တာနဲ့တောင်း55ဒီဂရီဆွဲပြတ်လိုက်ဒီဘက်လူဒီကောင်းအောင်လာလိုက်ကိုချတယ်တွန်းတယ်ဆက်ချတယ်အမြန်ကြီးတွန်းတယ်ဖြည်းဖြည်းချင်းချတယ်ဖြည်းဖြည်းချင်းချတယ်ဖြည်းဖြည်းချင်းချတယ်ဖြည်းလေးရှူမယ်ဟုတ်လေးရှူမယ်ဟုတ်ရှင်းလားလဲတော့တွန်းတယ်ခေါင်းကိုလည်းပေါ်ပါရှင်းလားလဲတွန်းဒါ flat bench press chest design နေမှာအမြဲတမ်းထိထားမှာပေါ်ထားတယ်တကောင်45ဒီဂရီထားတယ်တဆုံးစမ်းထုံးတယ်ကျွန်တော်တို့ဂျင်မက်မြင့်အားဒီလောက်ဆိုတော့ဒီလိုတဆုံးဆိုရင် tension ရောတော့ဒီမှာအကုန်ပဲဒီလိုကြီးစမ်းထုံးအော်ဒီလိုသွားတယ်ပြန်ချတယ်ဒီလိုသွားဒီလိုကြီးစမ်းထုံးအဲ့ဒါကိုသူထိထားဖို့လို့ကျွန်တော်တို့ chest design ရဲ့အခါတိုင်းမှာပြန်ပြောမယ်ခါကိုပေါ်ထားမယ်ဂျင်မက်ကိုဖွင့်ထားတယ်တကောင်ကို45ဒီဂရီထားတယ်ကလေးကိုဒီလိုကြီးတိုက်ဆရာမလို့လက်ကိုတဆုံးကြီးဆန့်ဆရာမလို့ငါကြည့်ပုံသွားပြီဒီထက်ဆိုရင်တန်းရှင်းရောဘယ်လောက်ပဲဘယ်လောက်ပဲတွန်းမယ်ဒီလိုကြီးတွန်းမှာဟုတ်ဘယ်လောက်ပဲတွန်းမယ်ဘယ်လောက်ပဲတွန်းမယ်โอเคဟုတ်ကဲ့ဂျင်မာကစားပြီးတော့ဘယ်လိုလေ့ကျင့်ခန်းတွေလုပ်ရမလဲဘယ်ဟာမှားလဲဘယ်ဟာမှန်လဲစတဲ့ဟာတွေကိုရှင်းပြပေးထားတယ်ဂျင်ဝေါ့ကောက်ဗီဒီယိုလေးကျွန်တော်ရဲ့ Fit for Life ဆိုတဲ့ YouTube Channel လေးမှာတင်ပေးထားပါတယ်အားလုံးကို subscribe လုပ်ပြီးတော့ကျွန်တော်ရဲ့ channel လေးကိုအားပေးဖို့ဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်